ပြည်သူအပေါင်းတို့ခင်ဗျာလေးစားအပ်တဲ့ပြည်သူအပေါင်းတို့ခင်ဗျာအားလုံးတို့ခုစားပါတယ်ကျွန်တော်တင်စားဆက်ဖြစ်ပါတယ်ဟဲ့မှာကျွန်တော်တင်စားဆက်ဖြစ်ပါတယ်ကျွန်တော်တင်စားဆက်နဲ့အတူရေတော်ဘုံတက်သားများဖြစ်တဲ့ဟဲ့မှာကိုခန့်ဝေဖြို့စကိုင်းကကိုနန်းလေးတို့အတူရှိပါတယ်ဒီတို့ပေါင်းလေးစားဆောင်တို့ခုစားပါတယ်ကျွန်တော်တို့အခုဆိုရင်အာနာရှင်စနစ်အောက်မှာနေနေရတာ၄နှစ်ကျော်လို့၅ပြည့်ထဲရောက်လာပါပြီကျွန်တော်တိုင်းပြည်ရဲ့ဒီဘွားရဲ့ချင်းတဲ့နိုင်ငံရဲ့ချင်းတဲ့ရရဘာကောင်းကြလဲဘာကောင်းတာရှိလဲဘာမရှိဘူးမကောင်းဘူးဒါလည်းပုံစံလုံးနဲ့နေနေတယ်ဒီရခန့်ကအာနာရှင်စနစ်ဖြစ်ပါတယ်မင်းအောင်လည်းအာနာသိမ်းပြီးတဲ့နောက်မှာကုန်စည်တုံးတဲ့မိုးထီအောင်ထောက်တာနေဟုတ်ပါလားဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါလားဟုတ်ပါတယ်စီဘွားရဲ့လူမှုရဲ့အဝိဇ္ဇပြောင်းကြသွားပြီဟုတ်ပါလားဟုတ်ပါတယ်ဟဲ့ဒါလည်းအားလုံးရဲ့ဒီရခန့်ကမင်းအောင်နိုင်တဲ့အာနာရှင်စနစ်အာနာသိမ်းမှုဖြစ်တယ်အာနာရှင်စနစ်ဟာတိုင်းပြည်ရဲ့ဘုံရဲသူဖြစ်ပါတယ်ဟုတ်ပါတယ်ဒါကြောင့်အာနာရှင်စနစ်ကိုအားလုံးစတင်တာပဲအာနာရှင်စနစ်ဟာဘယ်သူဒုတိယတော့မခေါင်းရောမရှိဘူးဒါကြောင့်အာနာရှင်စနစ်ကိုကျွန်တော်နေရည်စတင်ရမယ်ဒီအာနာရှင်စနစ်ကိုစတင်တဲ့အခါမှာအန်ဒရေကြီးပါတယ်ရင်အနည်းတွေများပါတယ်ပေးဆက်မှုတွေများပါတယ်ဒါပေမဲ့မဆက်ရှင်ရင်ဖြစ်မဲ့ထောင်ဆောင်မှုတွေကပုံများလာဖြစ်တဲ့အတွက်မမိုင်းပေးတော်ဝေရအာနာရှင်စနစ်ကိုစတင်ကြကျွန်တော်လူထုကိုတင်ပြခဲ့တာ၃ချက်ရှိတယ်ပထမတစ်ချက်ကတော့ကျွန်တော်တို့ရဲ့လူထုကောင်းဆောင်အမေတော်အောင်သန်းစုကြည်သမ္မတကြီးဦးဝင်းမြင့်နဲ့နိုင်ငံရေးအကျဉ်းသားတွေဘလို့ပုံစံနဲ့ဝင်တက်တာကျွန်တော်တို့တွေလူမြောက်ဖို့လိုတယ်နောက်တစ်ခုကတော့ကျွန်တော်တို့အတူရောက်တရားမဝင်ရွေးကောက်ပွဲကိုတခဲနဲ့စတင်တိုက်ပြဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့အရင်ကကျွန်အနိုင်ရပါတီဒေါ်သန်းစုကြည်တို့ဦးဆောင်တဲ့ပါတီနိုင်ရတာတဲ့ကြားလက်ရှိတယ်အဲကြောင့်ကျွန်တော်တို့ဘယ်မပေးကြပါနဲ့နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ရဲ့လူငယ်လူရွယ်တွေကိုရှင်းရမှာပေါ်တာဆွဲနေတယ်အတင်းအဓမ္မအသေးခံကိုင်းနေတယ်အဲ့ကွစစ်မှုတန်းမတရားပေါ်တာဆွဲဦးမျိုးတခန်းနဲ့ကျွန်တော်တို့တိုက်ပြကြပါအခုအလေးနဲ့ကျွန်တော်တင်ပြစရာရှိရတယ်ဒီဇင်ဘာလ10 ရက်နေ့မှာကျွန်တော်တို့အားလုံးအပြင်းမထွက်ပဲနဲ့အတန်တိုက်သပိုက်လုပ်ရင်းနဲ့စစ်အာဏာရှင်စနစ်ကိုလုံးဝကျွန်တော်တို့လူလူတရက်လုံးကစီလုံးညီညွတ်သွားတဲ့လက်မကန်ကြောင်းပြသကြဖို့ silent strike ကိုဒီဇင်ဘာလ10 ရက်နေ့မှာကျွန်တော်တို့လုပ်မယ်။နိုင်ငံလုံးတိုက်ကြတယ်လုပ်မယ်။အားလုံးစီလုံးလုံးညီညွတ်နဲ့ပါဝင်ပေးကြဖို့အတွက်ကျွန်တော်တောင်းဆိုပါတယ်။ဒီမိုကရေစီရရှိရေးတို့ရေးတို့ရေးဒီမိုကရေစီရရှိရေးတို့ရေးတို့ရေးအာဏာရှင်ကြဆောင်ရေးတို့ရေးတို့ရေးအာဏာရှင်ကြဆောင်ရေးတို့ရေးတို့ရေးဖရယ်ပြည်တော်စုတည်ဆောင်ရေးတို့ရေးတို့ရေးဖရယ်ပြည်တော်စုတည်ဆောင်ရေးတို့ရေးတို့ရေးအမေစုနဲ့သမ္မတကြီးဆက်ချင်လို့အမေစုနဲ့သမ္မတကြီးဆက်ချင်လို့နိုင်ငံရေးကျင်းသားများဆုံးမြောက်ရေးတို့ရေးတို့ရေးနိုင်ငံရေးကျင်းသားများဆုံးမြောက်ရေးတို့ရေးတို့ရေးစစ်မှုတော်ဥပဒေဖြတ်သိမ်းရေးတို့ရေးတို့ရေးလူလူအားနဲ့ဆက်ကြည့်ကြမယ်ရေကောက်ပွဲအတူကြီးပြီလဲဒေါ်လာရေးကဆက်ရှိနေမယ်စည်ရဲတိုက်ပွဲလူတိုက်ပွဲတွေနဲ့ဒေါ်လာရေးကိုဆက်ကြည့်ကြပါကျွန်တော်တို့အားလုံးအတူတူဒီပါပြည်သူများတဲ့အတူဒီဆိုင်ဆုံးပဲခင်ဗျာရဲတော်ဘုံအောင်ရမည်ရဲတော်ဘုံ